မုံဒုက္ခသစ္စာဆိုတဲ့မှတ်ထားနော်မုံဒုက္ခသစ္စာဆိုချစ်ပါလျက်နဲ့ဥစ္စာခေါ်ဆွေမျိုးတဲ့ကဓမ္မတိုင်ငငယ်ရွယ်ရွယ်နဲ့လင်ယူဆုံးငါရင်ပတ်နောက်ကကျော်ဘာပြောတာလဲအင်မတန်မှတ်ဖို့ကောင်းတဲ့စကားလေးလူငယ်လေးတွေမှန်နော်မုံဒုက္ခသစ္စာဆိုဖြစ်နိုင်ရဲ့လားကိုယ်ရန်သူကိုယ်မုန်းတဲ့သူကယုံကြည်လောက်တဲ့အမှန်သစ္စာစကားတွေကိုပြောဆိုနေတယ်ဆိုတာပရိသတ်ကြီးယုံလို့မဖြစ်နိုင်ဘူးဟုတ်လားဒါပေမဲ့အဲ့ဒီလိုစကားတွေပြောဆိုပြီးတော့လာကြပြီဟုတ်လားမုန်းသူကသစ္စာဆိုချစ်ပါလျက်ကနဲ့ဥစ္စာခိုးတဲ့အင်မတန်ရှိတယ်ကျွမ်းဝင်နေဆိုတဲ့ညီကိုမောင်နှမဆွေမျိုးသားချင်းသားမိသားပါချင်းချင်းဇနီးမောင်နှမချင်းချင်းချစ်ပါသည်ဟုဆိုတော့လဲပဲလိရင်သုတ်တာပဲမဟုတ်လားဟမ်အောင်မလေးကျင်းဒီလို့ချစ်လို့မောင်နှမမို့ဆိုပစ္စည်းယူသွားပြန်ကိုမပေးတော့ဒါလည်းယူတာပဲမဟုတ်လားရင်ဒီလို့ချစ်ကြွားဝဲလို့ပြစ်စည်းအပ်ထားခရင်ပြန်ရသေးလားဒီလိုဟာတွေဖြစ်လာပြီဆွေမျိုးတကဓမ္မတိုင်တဲ့ဘယ်နဲ့ပါလိမ့်ဒီစကားကလဲစဉ်းစားမိဆွေမျိုးကဓမ္မတိုက်တယ်ဆွေမျိုးကဓမ္မတိုက်တယ်ဆိုတာဖြစ်နိုင်မလားဆွေမျိုးကစောင့်ရှောက်ရမှာပရိသတ်ရဲ့ခုတော့ဆွေမျိုးကတွေ့တာပဲဆွေမျိုးကခြားရင်တက်တက်ကိုပြောင်းရောကုန်တာပဲမဟုတ်လားเอ้ยซุยမျိုးฉ่ามามคันနိုင်တာเนาะငဲငဲရွယ်ရွယ်နဲ့လင်းယူစုံတဲ့ဒါဆိုတော့တစ်ဖက်သာကြာသွားတယ်ငဲငဲရွယ်ရွယ်နဲ့အိမ်နှောင်စုံအဲ့ဒီလိုခေတ္တမှာပရိသတ်ကြီးမလေဒီသားလေးအာကူဝါဒဒီသမီးအာကူဝါဒဒီလင်သားဒီဇနီးမယားဒီညီကိုမောင်နှမဒီမေဖေမရှိရင်ဘယ်လိုနေမဲ့ဘယ်သို့ဘချမ်းသာအားသာကိုနေရတယ်ရင်မတ်နောက်တန်းကြည့်လိုက်ရင်ဘာရှိလဲကြောပဲရှိတယ်ဟုတ်လားအေးနန္ဒာသာအာကိုထာဒီခေတဲ့နော်ရင်မတ်နောက်တန်းကြည့်ဘာရှိသလဲအေးဒါကြောင့်ဘုန်းကြီးတို့ပြိဿကြီးဘယ်လိုအကျင့်အကျအခက်ခဲတွေတွေ့ပါစေကိုချင်းမပေါက်ပြအောင်ထိမ့်သိညသမ်းမှာဟုတ်လားတကယ်တကယ်အရေးကြုံလာပြီဆိုရင်ကိုချင်းအာကောင်းမှာကိုချင်းအာကောင်းပြီးနေပြောတဲ့ပေလို့လဲပြောတယ်တဲ့ဘယ်သူမှမယုံကြည်เสียလဲမရှိဘူးကိုယ့်ကိုယ်ကိုအလုလုကြည်ညိုးလာပြီမဟုတ်လား